တနင်္သာရီတိုင်းရေပြူမြို့နယ်ရှိစစ်ကောင်စီရဲ့ရေပြူတံတားဂိတ်နဲ့ဖျားမဲစစ်ဆေးရေးဂိတ်တို့ကိုဝင်ရောက်တိုက်ခိုက်ခဲ့တယ်လို့ရေပြူမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ YPPDF ကဩဂုတ်လ5ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။အဲ့ဒီစစ်ဆေးရေးဂိတ်နှစ်ခုကိုပြီးခဲ့တဲ့ဩဂုတ်လ1ရက်နေ့ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကအလင်းငိုက်ဝင်ရောက်တိုက်ခိုက်ခဲ့တာပါ။ဖျားမဲဂိတ်ကိုစနိုက်ပါနဲ့တွားရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးရေပြူတံတားဂိတ်ကိုတော့လက်နက်ကြီးလက်နက်ငယ်တွေနဲ့အလင်းငိုက်ပစ်ခတ်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီတိုက်ခိုက်မှုတွင်စစ်ကောင်စီဘက3ဦးသေဆုံးပြီး9ဦးဒဏ်ရာရရှိခဲ့တယ်လို့တပ်တွင်းသတင်းအရင်းမြစ်တွေရဲ့ပြောပြချက်ကိုကိုးကားပြီး YPPDF ပြန်ကြားရေးတာဝန်ခံကတန်လွင်ထားမှုပြောပါတယ်။အဲ့ဒီတိုက်ခိုက်မှုကို YPPDF ကျက်တဲ့နဲ့ပြီးလုံးပြောက်ကြားတက်ဖွဲ့တဝဲပြည်သူလွတ်မြောက်ရေးတက်ဖွဲ့ပူပေါင်းပါဝင်တဲ့တာဂရစစ်ကြောင်းကတိုက်ခိုက်ခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့ဇူလိုင်လ22ရက်နေ့ကလည်းရေပြူမြို့ပေါ်မှာစစ်ကားတစ်စီးတိုက်ခိုက်ခံရတာကြောင့်စစ်ကောင်စီတက်ဖွဲ့ဝင်4ဦးသေဆုံးပြီးလက်နက်ခဲယမ်းတချို့ကိုတော်လန်ရေးတက်ဖွဲ့တွေဘက်ကသိမ်းဆည်းရမိခဲ့ပါတယ်။